Rafkat Bagaro, Nubinyane Patate Lungeri, Anubinyashinwe Suzinija Nia Litkupchinivavi, Akule, Kita Wadanashin Lungeri, Kita Lokane Patabi Swinijavu, Suzi Yashinijavavi, Kita Wadanashin Yangaze Jolaha, Kita Lanjangui, Akakeri, Senko Murine, Pianle Lagere Leshi Ne Tariu, Swinigeja Rapchabare, Lulate Lanjang Bomashinire, Kita Pinyashin, Wadanashin Lungeri Nine, Hida Lanjang of Chadambo, a Kakari Shinivare. Belo Kakari Joniare Sura Riguro, Eikiga, Kulube Piopiagevarem. Akaya, the Maniamasi, Tidia, the Penetra, Tidianiamasi. The President of the Reality, the Manamedi, Luemel, Lumu, Addisio, Kobio, Walone, Raja, John and around Addisio, Jono Subuza, Ramu, Jamaica, and around San Rasabi, Sando Care, the Inivere, Vesubio, Niashare, Gora Diama, go to the Maniashare. ကိုရောက်စီတယ်ပေါ့နော်ဆိုတော့ဂျာလို့ရှင်လဲပေါ့လားတောင်းတယ်ပေါ့နော်အဲ့အဲ့လိုမျိုးပေါ့ဒါပေမဲ့များလားပြင်မရတာများပေါ့အဲ့အဲ့လိုမျိုးပေါ့နော်ပြခါကြောင့်ထုတ်ဖို့ဆိုတဲ့ခါကြောင့်လဲနိုင်ငံသားမလို့အင်ဒီလေးပဲရှိရပါအင်ဒီလေးပဲဆိုတော့လဲသူ့ဈေးကွက်နဲ့သူတည်တည်လေးကိုပဲသူဖြတ်တာအကြီးတူလို့မလို့ဒါပေမဲ့ဒီမှာကျတော့အဲ့လိုမျိုးရှိအဲ့လို ဒီဂျစ်တယ်ဆေးလို့ပြောရင်လေဒီဂျစ်တယ်ဆေးကများနိုင်ငံလူငယ်တွေအတွက်တော့အဆင်ပြေပါဘူးသူတို့ကကိုယ့်အလုပ်ကိုလုပ်တယ်ကိုယ့်ဖက်တီကက်နဲ့ကိုယ်တုံးတယ်ကိုယ့်အကိုအဆင်လည်းရှာရင်လည်းအဆင်ပြေတယ်ကျွန်တော်နိုင်ငံကလူငယ်များဆိုတာမိဘအိမ်မှာဖေဖေမဟုတ်ဘူးပေးတဲ့ဟာလေးတုံးရတယ်သူတို့မှလည်းရှိတဲ့ပတ်စံတွေနဲ့တုံးရပါအများကြီးဆင်းလာတယ်ဆင်းလာတော့နားလည်းနားထောင်ကြတာပ